ညာဌာန YouTube channel လေးထောင်မယ်ပေါ့နော်အခုတီရှယ်ခိုင်နာမည်နဲ့ပဲထောင်ထားမယ်အဲ့မှာ like and subscribe လေးလုပ်ပြီးအဲ့ကနေပြီးတော့ share ကိုတိုင်းနည်းပြီးရင်20နည်းရှေ့ချမ်းနောက်ချမ်းနော်လက်ရိုးရိုးလက်ပုံစံနေနောက်ပြီးတော့ဆက်နဲ့တိတဲ့အကြောင်းအရာတွေဆက်ရဲ့ဟိုသဘောတရားတွေပေါ့နော်အဲ့ဒါတွေတီရှယ်တိတဲ့လောက်ကိုပြန်ပြီးတော့ဝေမျှသွားပေးမယ်တီရှယ်ဒီနေ့တော့ကိုတိုင်းနည်းလေးကနေစတင်မယ်ကိုတိုင်းနည်းလေးသင်မယ်ပြီးရင်အခေါ်အဝေါ်တွေသင်ပေးမယ်ဘယ်နေရာမှာပါခေါ်တယ်ပေါ့နော်အဲ့ဒါမျိုးတွေသင်ပေးပါမယ်တီရှယ်ဒီတစ်ခုလုံးမှာစကတ်တိုင်းနည်းအထိကိုတီရှယ်တစ်ခါလေးပြောသွားမယ်ပြီးရင်20နည်းတွေပြောပြပေးမယ်ဟုတ်ပြီနော်အဲ့တော့တီရှယ်ရဲ့ YouTube channel လေးကို like and subscribe လုပ်ပြီးအောင်နော်ဒီမှာတီရှယ်တို့အခုကိုတယ်ပေါ့နော်ရှိတယ်အဲ့ကနေပြီးတော့တိုင်းမယ်ဆိုရင်ပခုံးစားတိုင်းမယ်ပခုံးကိုတိုင်းမယ်ဆိုရင်ဒီမှာဘေးတစ်စောင်းနဲ့ပြမယ်နော်အဲ့မှာလူတယောက်ရဲ့ပခုံးပိန်တဲ့လူဆိုရင်အယိုးထိတ်လေးနှစ်ခုကိုတိုင်းမယ်ဝါတဲ့လူဆိုရင်တော့ဒီဂျိုင်းပေါ့ဒါတော့အယုံမလက်မပါလို့လက်ပါတဲ့လူဆိုရင်ဒီဂျိုင်းကနေပြီးတော့ဒီပေါ်ကိုတင်ပြီးတော့ပခုံးလေးကိုတန်းတန်းလေးဒီလိုမျိုးလေးပေကျိုးလေးကိုဒီလိုအောက်ကြီးကနေတိုင်းတာတို့ဒီလိုအပေါ်ကြီးတက်တိုင်းတာတို့မဟုတ်ခွင့်နဲ့သူ့ရဲ့ဂုတ်သားလေးတိုင်းဒီလိုလေးကိုဆက်ဆပြီးတော့တိုင်းမယ်နော်ဒီမှာနော်ချယ်တို့ပေကျိုးလေးကိုဒီမှာဒီဂုတ်ပေါ်ကိုဒီလိုတန်းတန်းလေးတိုင်းတာတော့ဒီလိုတိုင်းတာတို့မလုပ်ခွင့်နဲ့ဒီလိုပေကျိုးလေးကိုချယ်တော့ဒီမှာနော်လက်ကတော့ဖြောင်းမြန်လေးဖြစ်နေမယ်ဒီလိုတက်လာသူ့ရဲ့ဂုတ်သားလေးတိုင်းနော်အလင်းတင်တယ်လို့လေးပခုံးလေးနှစ်ခုဒီဂျိုင်းကနေတက်တဲ့နေရာလေးမှာတိုင်းမယ်နော်ဟိုဘက်ကလည်းအဲ့လိုမျိုးလေးပဲဂျိုင်းကနေ90ဒီဂရီတက်တဲ့နေရာလေးမှာတိုင်းမယ်ရင်ပတ်လေကကြတော့ရင်ထိတ်အမြင့်ဆုံးနေရာပတ်ချလေးကိုတိုင်းမယ်ချယ်တော့ပေကျိုးလေးကို1 2 3လေးဆိုတဲ့ခဏကိုညာဘက်လက်ကနေတိုင်းမယ်လက်လူcustomer ရဲ့နောက်ကိုရှူသွင်းနိုင်မယ်အဲ့ကနေမှဘယ်ဘက်လက်လေးကဆွဲလာပြီးတော့ပေကျိုးလေးကိုတိုင်းမယ်ပေကျိုးလေးကိုတိုင်းရင်ဒီလိုကြီးတွေစုညွတ်မလုပ်ပဲနဲ့လက်လေးတစ်လုံးထည့်ထားပြီးတော့တိုင်းမယ်တိုင်းလို့ရတဲ့အဖြေကအခုထားပါတော့ဒါတော့အခုအသေးလေးတိုင်းတာဆိုတော့အသေးလေးပေါ့နော်တကယ်လို့တမလို့ကလူတိုင်းရင်လူတိုင်းပေါ့အခုဒီမှာတော့တီရှယ်အသေးလေးတိုင်းတာ16ခွဲရင်းရင်ဇေယျကွက်မှာ19ခွဲနဲ့ရေးမယ်ဟုတ်ပြီနော်ပြီးသွားရင်အသိမ်3နေရာဒီခါရဲ့အသိမ်3နေရာမှာဘာလုပ်မလဲဆိုတော့ခါကိုတိုင်းမယ်အသိမ်3နေရာမှာတိုင်းမယ်ပေါ့နော်ပြီးသွားရင်အဲ့ဟာကိုလည်းဘယ်လောက်ပေါင်းရင်မလဲဖွားလေးပဲလက်တစ်လုံးခံတိုင်းမယ်73ရတဲ့ဟာကို14လို့ရေးမယ်ဟုတ်ပြီခါပြီးသွားရင်တင်ဝါကျတော့ဒီလိုတင်ပတ်လေလို့စင်တီတွေလို့တကယ်လို့လက်မမှာကျတော့တိုင်းပြမလို့ဘူးသူဝစ်မဲ့အင်ကြီးရဲ့အရှိပတ်ချလဲ customer ကိုမေးပြီးတော့ဒီချဲတော့ရုံးမလေးကိုဒီနေရာလောက်ပဲတိုင်းကြမယ်သူရဲ့တင်ပတ်လေပေါ့နော်အရင်အောက်မကြပဲနဲ့ခတင်ပုံစံလောက်လေးတိုင်းလိုက်ပြီးတော့တိုင်းနိုင်မှာရတာဒီ16ခွဲရေးရင်ဘယ်လောက်ရေးမလဲ19ခွဲနဲ့ရေးပေးမယ်ဟုတ်ပြီနော်အဲ့ဒါပြီးသွားလို့ရှိရင်တီရှယ်တို့ထောင်းမြင်တိုင်းမယ်ထောင်းမြင်ကကြတော့လေပင်းပေးလက်နှလုံးနောက်ကနေတင်မယ်တင်ပြီးတော့မှဒီရင်တောက်အမြင့်ကိုတိုင်းမယ်ချဲကတော့ဒီမှာပခုံးကအယုံမှဖြစ်နေတဲ့အတွက်တင်လို့မရဘူးဒါပေမဲ့ဆိုရင်လက်နှလုံးလေးကိုဒီလိုတင်ပြီးတော့မှပေကျိုးလေးကိုဒီဘက်ပြီးမှထားပြီးတော့တိုင်းမယ်ဟုတ်ပြီနော်ချဲတော့ဒီမှာမှန်းကြည့်လေးနဲ့ပဲအယုံမှလေးကိုတင်တိုင်းမယ်သူ့ရဲ့ no ထိတ်အမြင့်ဒီဘယ်လောက်လဲရင်ထိတ်ပေါ့နော် no ထိတ်အမြင့်ဒီဘယ်လောက်လဲဆိုတော့9လက်မဒါကတော့တမလို့ customer ဆိုရင်တော့ပိုကြည့်လိုက်မယ်တီရှယ်ကအယုံမှတဲ့နမူနာပြတာမို့လို့လေနော်ပြီးသွားလို့ရှိရင်လူရဲ့အနောက်ကိုသွားလိုက်မယ်နောက်ကျောဘေးတစ်စောင်းကိုထားလိုက်မယ်လက်နှလုံးမှာထားပြီးတော့ခုနကတော့တီချယ်တို့ခါနေရတိုင်းလိုက်တဲ့ခါရှည်ဒီဘယ်လောက်လဲ9ခွဲ9ပြီးသွားရင်တင်ရှည်တိုင်းလိုက်တဲ့နေရာဒီဘယ်လောက်လဲခုနကဒီ10ခွဲဟုတ်ပြီနော်တမျိုးအဲ့လိုခါရှည်တင်ရှည်ကိုတစ်ခါရဲတိုင်းမယ်တင်ရှည်ဆိုတာဒီဘာယူတာလဲတီချယ်တို့လိုချင်တဲ့ customer လိုချင်တဲ့အရှိနေရာကိုတိုင်းပေးတာအဲ့ဆိုရင်ဒါကအင်ကြီးဘိုင်းမှာဆိုရင်ဂျိုင်းတစ်ခုပဲကျန်တော့ဂျိုင်းဆိုလဲဒီလိုပေကျိုးလေးကိုဒီလိုဂျိုင်းလေးကိုဝိုက်ပြီးတော့တေချာထည့်ပြီးတော့ရတဲ့ဟာကိုအသက်တင်တိုင်းမယ်ဟုတ်ပြီနော်ဂျိုင်းလေးကိုကြက်လေးတိုင်းရမှာတီရှယ်အယုံမှာကျတော့ဂျိုင်းမရှိဘူးဒါမျိုးကျတော့လက်နဲ့ဒီကိုရဲနဲ့ဂျားတွေကိုပေကျိုးလေးကိုရအောင်ထည့်ပြီးသွားရင်တင်းလေးဆွဲကြက်လိုက်အတင်းဆုံးထိကြက်လိုက်ပြီးတော့မှကိုကပွားတယ်ထင်ဘယ်လောက်စုပ်4စိတ်စုပ်ပြီးတော့မှ customer ကိုတိုင်းပြီးဟုတ်ပြီနော်ဂျိုင်းတိုင်းမယ်ပခုံးတိုင်းမယ်ရင်ခါတင်တောင်းမြင်တိုင်းမယ်လက်ရှည်လက်ဝါလက်ရှည်ဆိုရင်လည်းခုနကနေပခုံးထိတ်လေးတိုင်းထားတဲ့စီကနေကိုလိုချင်တဲ့လက်ရှည်ပြီးရင်အဲ့နေရာရဲ့လက်ဝါကိုဒီလိုလေးပတ်ပြီးတော့တိုင်းပြီးတီရှယ်20မှာကျတော့ပါမယ်အယုံမကလက်ပါတဲ့ဟာတီရှယ်မဝယ်ထားမိတော့မပါဘူးဟုတ်တယ်အကြီးမှလည်းအယုံမှလည်းလက်မပါတော့လေနော်ဒီကပြီးသွားပြီဆိုရင်တီရှယ်တို့စက်ကတ်တိုင်းတွေကိုသွားမယ်အတိုင်းတွေမှာဆိုရင်တီရှယ်တစ်ခါတည်းအကုန်ပြပြပေးသွားမယ်စက်ကတ်ခါကိုကြတော့ခါရဲ့အသိမ်3နေရာမှာကြက်ကလေးတိုင်းမယ်ဒါအခုစက်ကတ်တော့ပေါ့နော်တီရှယ်အခုပြောပြမှာဒီဘာအတွက်လဲခုနကတော့အင်ကြီးပိုင်းပြီးသွားပြီအခုတီရှယ်စပြီးပြောပြမှာဒီဘာအတွက်လဲစက်ကတ်ဆိုရင်ခါရဲ့ဒီအောက်ပိုင်းတွေကိုစတိုင်းမှာဟုတ်ပြီနော်ခါကိုတိုင်းမယ်ဆိုရင်စက်ကတ်တက်တိုင်းလို့ရှိရင်ကြက်ကလေးတိုင်းမယ်အသက်တင်ရေးမယ်ကြက်ကလေးဆွဲကြက်ပြီးတိုင်းမယ်အသက်တင်ရေးမယ်ပြီးရင်တင်ပတ်လေတင်ရဲ့အမြင့်ဆုံးပတ်ချလေကိုတိုင်းမယ်ပြီးရင်တက်လက်မပေါင်းမယ်
နော်တင်ရဲ့အမြင့်ဆုံးပတ်ချက်လေးကိုတောင်းမယ်ပြီးသွားရင်တက်လက်မှာပေါင်းမယ်ပြီးသွားလို့ရှိရင်ခါရဲ့တင်ရဲ့တိုင်းပြီးသွားပြီဆိုရင် तू ကအရှိတွေကိုတိုင်းရတော့မယ်ခါနေပြီးတော့တင်အမြင့်ဆုံးခုနတိုင်းလိုက်တဲ့နေရာအရှိတီ3ခွဲပြီးတော့သူ့ရဲ့စဆုံးရှိဟိုးအောက်ကအရှိတီကိုလိုချင်တဲ့အရှိတီကိုတိုင်းမယ်သူဒီဘယ်နှချက်ပဲပါမလဲဆိုတော့ခါရဲ့တင်ရဲ့ပြီးရင်တင်ရှိရဲ့ပါမယ်စဆုံးရှိရဲ့ပါမယ်ပြီးရင်ပြီးပြီဒါစကက်တိုင်းကြီးကတော့ဒီလောက်ပဲအဲ့တော့ဒီရှယ်အခုမနှောင်းနေကြလို့ရှိရင်ဒီရှယ်ဘာနည်းတွေပြောသွားမလဲဆိုတော့20တွေပြောသွားမယ်ပြီးရင်ကိုရဲဆွဲနည်းတွေပြောပြမယ်ဆက်နဲ့တီကောင်းစရာတွေကိုဒီရှယ်ပြောပြပေးမယ်အဲ့ဒါတွေကိုတမလို့ကသင်ကျင်တဲ့ဒီရှယ် YouTube channel အနေနဲ့ထောင်ပြီးတော့သင်ပေးတာဒီပညာဒါနဖြစ်တဲ့အတွက်သင်ကျင်နေဆိုရင်ဒီရှယ်ရဲ့ channel လေးကို live လေးလုပ်ထားပြီးဖို့မမီနဲ့เนาะဒီရှယ် page မှာလည်းဒီရှယ်ရဲ့တင်တန်း page မှာလည်းဒီရှယ်ပြန် share ပြီးတော့ sharing လုပ်ထားမယ်ပေါ့เนาะဒါမျိုးသိကျင်တာလေးတွေရှိလို့ရှိရင် YouTube channel လေးမှာကြည့်ပေးဒီရှယ်တစ်ပတ်ကို2ပိုင်းနှုံးတစ်ပတ်ကို2ပိုင်းနှုံးပေါ့နော်ဒီချက်အားရအားသလိုတော့3ပိုင်းနှုံးဒါဟိုဒီချက်တင်ပေးမယ်ပေါ့နော်အခုလောလောဆယ်တော့ဒီချက်တို့အခုမှစလုပ်တာဖြစ်တဲ့အတွက်အပိုင်းရည်တွေကနဲတော့နေအောင်မယ်ဒီချက်အားရအချိန်လေးနဲ့စပြီးရိုက်တာမဟုတ်လို့နော်ဒီချက်channel လေးကိုလည်း like လုပ်ပေးဖို့မမေ့ပါနဲ့နော်